ရန်ကြမ်းရေးစူရီဘွဲစကဝိုင်းအစီအစဉ်ဖြစ်ပါတယ်ဒီနေ့အစီအစဉ်မှာတော့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်တဲ့အခုလိုကာလမှာလက်ရှိတည်ဆဲရေယာဥပဒေတွေရဲ့အားသာချက်အားနည်းချက်တွေကိုကျွန်တော်တို့ဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်အခုစကဝိုင်းမှာကျတော့ကျွန်တော်ဆရာမင်းစုနိုင်ကိုဖိတ်ခေါ်ထားပါတယ်သူကမွန်ပြည်နယ်ရပ်ဖက်လူမှုအဖွဲ့အစည်းကိုရက်ကအလို့ခုဆောင်သူဖြစ်ပါတယ်နောက်ဒါကဟိုဆရာမမီအမောချမ်းဖြစ်ပါတယ်သူကစံပြလူတို့အခြေပြုပို့ရေးအဖွဲ့ကတို့ညီနိုင်ရေးမှုတယောက်ဖြစ်ပါတယ်အဲ့တော့ဒီစကပိုင်းစီစဉ်မှာပထမအနေနဲ့ကျွန်တော်ဆရာမင်းစုနိုင်ကိုပဲကျွန်တော်မေးချင်ပါတယ်2012ဟိုမြေယာဥပဒေဆိုပါဆိုတာအဲ့ဒီမှာဘလို့များအားသာချက်အားနည်းချက်ဆရာလိမ့်လာထားတာရှိပါလိမ့်ခင်ဗျာဟုတ်ကဲ့မင်္ဂလာပါဟိုကျွန်တော်ကတော့မင်းစုနိုင်ပါဆိုတော့2012လေယာဉ်ဥပဒေနဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့ပြောမယ်ဆိုတော့နှစ်ပိုင်းတော့ပြောချင်တယ်ပေါ့ဆိုတော့အဲ့ဒီနှစ်ပိုင်းထဲမှာအဓိကတော့ဟိုအာသာချက်ကိုကျွန်တော်အရင်ပြောပါမယ်ဆိုတော့2012လေယာဉ်ဥပဒေအာသာချက်ဆိုတော့ကျွန်တော်အနေနဲ့ပြောချင်တာကအရင်တော့ကကျွန်တော်တို့လေယာဉ်ကရောင်းခွေပေါင်းခွေလဲလဲခွေပေးကမ်းခွေမရှိခဲ့ဘူးဆိုတော့2012လေယာဉ်ဥပဒေထွက်တာကကြာတော့ဒီဟာကိုရောင်းခွေပေါင်းနှံခွေလဲလဲခွေပေးကမ်းခွေဒါတွေကအသေးဝင်လုပ်လို့ရတယ်နောက်တစ်ခုကဒီလေယာဉ်နဲ့ပတ်သက်တဲ့ပဋိပက္ခတွေဖြေရှင်းတဲ့ရန်လေယာတစ်ခုတော့ပေါက်ခဲ့တယ်ပေါ့ဒီ2012လေယာဉ်ဥပဒေဆိုတော့ကျွန်တော်အမြင်ကတော့ဒီ2012လေယာဉ်ဥပဒေကအာသာချက်အနေနဲ့ပြောရင်တော့ဒီနှစ်ခုပဲကျွန်တော်အနေနဲ့အုံတက်တင်တယ်ဆိုတော့အားနည်းချက်ကိုနဲ့ပြန်ပြောရင်တော့ဒီ2012လေယာဉ်ဥပဒေအားနည်းချက်ဆိုရင်ကျွန်တော်အနေနဲ့အများကြီးသုံးသပ်ချင်ပါတယ်ဆိုတော့ဘာဖြစ်ဆိုကျွန်တော်နိုင်ငံကဖက်ဒရယ်ပြည်ထောင်စုဒီဆောက်တဲ့ခါကျတော့ဒီလေယာဉ်ဥပဒေနဲ့ဘလို့တဟဇာတဖြစ်မဖြစ်ဆိုတာဒီအားနည်းချက်ကိုကျွန်တော်တို့ကြည့်ပြီးမှဒီဖက်ဒရယ်ပြည်ထောင်စုကိုကျွန်တော်တို့ကဒီဆောက်လို့ရမှာဖြစ်ပါတယ်ဆိုတော့ဘာဖြစ်ဆိုတော့ဒီ2012လေယာဉ်ဥပဒေထွက်တဲ့ခါကျတော့ဒီဥပဒေကြောင့်ကျွန်တော်တို့လေယာဉ်ကကုန်စည်သူပဲဖြစ်လာတယ်အဲ့ဒါတစ်ခုနောက်တစ်ခုကခုနကျွန်တော်ပြောလို့ဒီ2012လေယာဉ်ဥပဒေကအရင်တော့ကဖြည့်ရှင်းတဲ့ရန်ရာမရှိခဲ့ပဲမယ်အခုကဖြည့်ရှင်းတဲ့ရန်ရာရှိခဲ့တာအာသာချက်မှာပါဘူးအာနေချက်မှာလည်းသူလည်းရှိခဲ့တယ်ဘာလို့အာနေချက်မှာကျွန်တော်ထပ်ဖြည့်ကျင်လဲဆိုတော့အဲ့ဒီရန်ရာထဲမှာကျွန်တော်ရဲ့လယ်သမားကိုစားပြုဘယ်ရခိုင်နှုန်းတော့ပါကျွန်တော်ရဲ့လက်ရှိဒေသရဲ့လေယာဉ်ကြီးအကြောင်းကိုသိတဲ့လူတွေကိုစားလေတဲ့ဘယ်နှယောက်ပါလဲအဲ့မှာမပါခဲ့ပါတာကကြာတော့ဒီရန်ရာကအလုံးမဖြစ်တဲ့ရန်ရာလို့အာနေချက်ထဲမှာကျွန်တော်ထည့်ကျင်တယ်အာသာချက်မှာကနမရှိတဲ့ရန်ရာရှိတော့တယ်ကျွန်တော်အသာချက်မှာထည့်တယ်။နောက်တစ်ခုကဒီ2012လေယာဉ်ဥပဒေကိုဟိုလက်ကြောင်းပြပြီးတော့လက်ဦးရယူဖို့ပေါ့နော်လေယာဉ်ဟိုရယူမှုယူခဲ့ဒါလုပ်ငန်းရှင်တွေပဲ။နောက်တစ်ခုကျတော့2012လေယာဉ်ဥပဒေရအားနည်းချက်ကြောင့်လေယာဉ်ရပြိပခတ်တွေပုံများလာတယ်။အားနည်းချက်တော့နောက်တစ်ချက်ကကျွန်တော်ပြောချင်တာဒီ2012လေယာဉ်ဥပဒေကြောင့်လေယာဉ်ကကျွန်တော်တို့ကကုန်စည်းပေါ့နော်ဟုတ်ရောင်းဝယ်ကုန်ကုန်ပြောင်းလို့မျိုးဖြစ်လာတယ်ဆိုတော့ဒီဟာကဒီကရဲ့အကျိုးဆက်ကနောက်ဆက်တွဲတစ်ခုကကျွန်တော်တို့ကဒီကျွန်တော်တိုင်းရင်းသားဒေသမှာရိုးရာတလိမြေယာပိုင်ဆိုင်မှုကဒီ2010လေယာဉ်ဥပဒေကလုံးဝလက်ခံထားတာမရှိဘူးဆိုတော့အဲ့ဒါလည်းနံပါတ်5နောက်တစ်ချက်ကျွန်တော်ပြောချင်တာကကျွန်တော်တို့တိုင်းရင်းသားဒေသမှာအရင်ကတည်းကဒီလေယာဉ်ကိုလောက်ကန်စားတော့လာခဲ့တယ်ကိုနီကိုဟန်နဲ့ကိုဓမ္မဆန်ကိုနီကိုဟန်နဲ့လောက်ကန်စားတော့ခဲ့တယ်ဒီဘာမှပြဿနာတော့ပြိပခတစ်ခုဖြစ်လာရင်တို့ကြေးရွာနဲ့တို့လူတို့ဖွဲ့စည်းနဲ့ဖြေရှင်းခဲ့ကြတယ်ဆိုတော့2012လေယာဉ်ဥပဒေပေါ်လာတဲ့ခါကျတော့ဖြေရှင်းတဲ့ရန်ရာပေါ်တဲ့ခါကျတော့ပြိပခကဖြေရှင်းမှုမရှိဘဲနဲ့ပြိခတွေပူပြီးတော့များလာလေကျွန်တော်မြင်တယ်နောက်တစ်ခုကဒီဟာနဲ့ဆက်ဆက်ပြီးတော့ကျွန်တော်ချိန်ချင်တာကဒီအားနဲ့ချက်ကချိန်ချင်တာလားနောက်ဆုံးကတော်ရယ်မိခင်ဥပဒေဆိုတော့ဒီနိုင်ငံကိုအုပ်ချုပ်နေတဲ့တကယ်ဥပဒေပေါ့2008ဖွဲ့စည်းပုံခြေကဥပဒေပုံမှာတော်တော်တက်ရောက်တယ်2008ဖွဲ့စည်းပုံခြေကဥပဒေပုံမှာ39ကအကြီးမှာဘာဆိုတာနိုင်ငံတော်သေးတဲ့မြေပေါ်မြေအောက်ရေပေါ်ရေအောက်လေတုသွင်းရှိမြေရတန်တအားလုံးမူရင်းပိုင်ခြင်းဆိုတော့အဲ့မှာလုံးဝဖွဲ့တဲ့ခဲ့တဲ့ကတော်ရယ်2008လေယာဥပဒေကတော်တို့သွားချင်တဲ့ဖက်ဒရယ်ပြောင်းစုဘလို့မှချိတ်ဆက်တယ်မချိတ်ဆက်နိုင်ဒါကျွန်တော်ရဲ့လေ့လာတင်ပြချက်ပေါ့ဆိုတော့ကျွန်တော်တော့ဒီ2012လေယာဉ်ရဲ့ဥပဒေပတ်သက်အားနည်းချက်အားသာချက်ကိုကျွန်တော်တို့တော့ပဲဟုတ်တင်ပြချင်တာဟုတ်ကဲ့တို့တယ်
တက်ဆီယမမိအမချန်လေရေရရေမိယောရမိယုခရာမိယာကိစ္စအရေးနဲ့ပတ်သက်လို့လှုပ်ရှားနေလို့ကျွန်တော်သိရပါတယ်အဲဒါကြောင့်အဲ့ဒီ2012ဒီမိယာဥတွေနဲ့ပတ်သက်ပြီးတော့ဒီယောကျွန်တော်မိယုခလာဒီမိယာကိစ္စအရေးတွေနဲ့ဘလို့များတဟဆရာရှိလားဘလို့များခက်ခဲတွေရှိတယ်လေအဲ့တွေ့ကြုံတွေလည်းပြောပြပေးပါဦးဒီပါအာကျမတို့ဒီဖလေတုံးတဲ့နေရာစမကခုမှုတင်ပါဆိုလို့ရှိရင်ကျမတို့ဒီအမျိုးသားဥပဒေလို့ပြောအမျိုးသားနေရာဥပဒေနဲ့ဟာကရာစုနှစ်ပေါင်းများစွာဒါကျမတို့ခြေတုံးခဲ့ပြီးသားပဲပေါ့နော်။ဘာကြောင့်ကျမတို့ဒီဟာကိုဒီပေါ့အာပြောမယ်ဆိုလို့ရှိဥပဒေမဲ့တွေပဲပြောရမလားပေါ့ you know ဆိုလို့ရှိစာရွက်စာတမ်းနဲ့ကျမတို့စီမံမရှိဘူး။ဘီယိုဖလာနေနဲ့ဒါဒီ NA ကနေထားပြီးသားဟုတ်နဲ့ကိုရပောင်းဝင်စီမှာရှိနေတဲ့လူနဲ့ကိုက်ညီမှုဖြစ်အောင်ဆိုပြီးတော့ကျမတို့ကဒီနေထိုင်လာခဲ့တယ်ပြဿနာတွေကိုနည်းသလားနည်းနိုင်အောင်သူတို့ကနေထိုင်ပြီးတော့ကျမတို့အနေနဲ့အဲ့လိုမျိုးပတ်သွားခဲ့တာနေပောင်းမနေဘူးပေါ့နော်အဲ့တော့ဒီဟာဘာကြောင့်ဖြစ်တာလဲလို့ကျမတို့ပြန်ဒီဒီနယ်မြေတွေကိုဘလို့ဖြစ်လို့ဒီမိယုဖလာထောင်းတဲ့ဇင်လာနဲ့ဖြစ်လဲဆိုတဲ့ခါကျလက်လက်မမီနိုင်တဲ့အစိုးရတွေလက်လက်မမီနိုင်တဲ့နေရာတွေဖြစ်တဲ့တော့ကြောင့်မလို့မြတ်အဖြစ်တော့တိုင်းရင်းသားဒေသတွေဖြစ်တယ်ကျမတို့နေနဲ့ဒီဟာဒီသူတို့တက္ကအရန်ကိုတံပိုးထားတယ်အရန်လက်မျက်နှိုးတယ်သူတို့ထိန်းတိထားတဲ့တဘာဝပန်းမှုကြီးကိုလည်းသူတို့အရန်ကိုလည်းထိန်းသိမ်းထားတယ်ပြီးလို့ရှိရင်သူတို့ရဲ့မျိုးဆက်တစ်တွေကိုဆက်လက်ပြီးတော့လက်ခံထားတာလည်းအများကြီးကျမတို့တွေးခေရတယ်လေလာတတ်မိတယ်ပြီးလို့ရှိဒီဟာဒီကျမတို့အခုပြပြနေတဲ့ဒီဟာနဲ့ပြန်ကြည့်မယ်ဆိုလို့ရှိရင်ကျမတို့အခုပန်းမှုကြီးမှာဆိုလို့ရှိရင်တဘာဝတင်စားထားတဲ့အရန်ကိုပြပြနေတယ်ဥပဒေရှိတာကအရင်တော့ကောင်းတယ်ဒါပေမဲ့ဒီဥပဒေကြောင့်ကျမတို့အခုကြုံတွေ့နေရတဲ့ခက်ခဲတွေကအရင်လည်းများပါတယ်ဆိုတဲ့ဟာလည်းကျမတောင်းတမိတယ်ပြီးလို့ရှိရင်ကျမတို့ဒီအာပေါ့နော်အရင်ကိုလည်းကြိုဆိုတယ်ဒီအမျိုးသားမျိုးရဥပဒေကိုကြိုဆိုတယ်ဘာဖြစ်လဲဆိုလို့ရှိရင်ဒီတိုင်းရင်းသားတွေကိုအရင်လည်းကာကွယ်ထားတာတော့တွေ့တယ်ဥပဒေထဲမှာတကယ်တကယ်မြေပြင်မှာကြာလို့ရှိရင်တော့မဟုတ်ပြောင်းတိုင်းသားတွေမဟုတ်ဘူးတခါတလေကြာလို့ရှိရင်ကျမတို့တောင်စဉ်းစားမိကိုကိုတိုင်းဖြစ်ချင်တယ်လို့လို့နဲ့တကယ်တကယ်ကြမ်းတန်းကြာတော့လဲကိုမဟုတ်ပြန်ဘူးဆိုတဲ့အခါကြတော့ဘယ်ချိန်ကြည့်ကိုကျမတို့စောင့်ကြောင်းနေရမှာလဲဆိုတဲ့ဟာလဲကျမတို့စီမှာတွေ့ရှိခဲ့ပါတယ်ပေါ့နော်အဲ့ဒါလဲကျမတို့ပါဟုတ်ကဲ့အဲ့ဒါပဲဆရာလေးဒီကျွန်တော်ဖက်ရယ်နိုင်ငံတော်ကြီးကိုတည်ဆောက်နေတယ်ဟုတ်အဲ့တော့လက်ရှိဒီဇဲဥတွေဟုတ်နောက်ဟို2012ပြီးတော့နောက်ထပ်ပြထားတဲ့ဥတွေတွေဒီရာနဲ့ပတ်သက်ပြီးတော့ဆရာလေးပြောပြဟုတ်ဟိုနောက်တစ်ခုကတော့ကျွန်တော်တို့ဒီဖက်ဒရယ်ပြည်ထောင်စုကိုဒီဆောက်တဲ့အခါကျတော့နောက်တစ်ခုက2012မှာပဲဟိုဒီကလက်ရှိပြထားလိုက်တဲ့ဥတွေတခုရှိတယ်မြေလွတ်မြေလတ်မြေရန်ဥပဒေဆိုတာ2012မှာပဲဒီပြပြထားတယ်ဆိုတော့အဲ့ဥပဒေထွက်လာတော့ပူဆိုးရတယ်ကျွန်တော်တို့ဖက်ဒရယ်ပြည်ထောင်စုဒီဆောက်ခိုင်ကြဒါတာရဲ့အဟာတာတခုပေါ့နော်ဟိုကျွန်တော်အမြင်တော့ဘာဖြစ်ဆိုတော့ဒီဥပဒေက2012လေယာမေဥပဒေပြီးတော့2012မြေလွတ်မြေလတ်မြေရိုင်းဥပဒေဆိုထပ်ထွက်လာထပ်ထွက်လာတာကကြတော့ဘာဘိုးဆိုးရလဲဆိုတော့ကျွန်တော်တိုင်းရင်းသားဒေသမှာအခုခုနဆရာပြောတယ်47တန်းဒါနေရှိတယ်82ရာခိုင်နှုန်းကကျွန်တော်တိုင်းရင်းသားဒေသမှာရှိနေတယ်ခုနဆရာပြောတယ်နော်ဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီကဥပဒေနဲ့ပြန်ချက်တကကြတော့ကျွန်တော်ကဟိုဘိုးဘွေမောင်ဆက်ကြကြကျွန်တော်တိုင်းသားတွေကဥမာကြေးရွာတယ်မြန်မြို့တယ်မယ်ဆိုတော့ညီနေရအလုတ်ကိုကြည့်ဒီမှာချက်ချက်ချက်တယ်စားဖို့တောက်ဖို့ဟိုတင်းထားနေစိုက်တဲ့မြေကိုရှိတဲ့နေရာမှာကျွန်တော်တို့ကတိုင်းသားတွေကရွာတယ်တဲ့မြို့တယ်တဲ့အဲ့ကပင်တယ်ခုတ်ပြီးတော့စိုက်တယ်ပြိုးတယ်နေခဲ့တယ်ဘိုးပါစင်ဆက်အခုဒီဟာ2012ကြာမှာဒီမြေလုတ်မြေလတ်မြေရိုင်းဥပဒေထွက်လာတာကကြာတော့ကျွန်တော်ပါမြင်တယ်ဆိုတော့အဲ့ဒီဥပဒေမှာကြာတော့အာသာချက်ဆိုကျွန်တော်မမြင်တော့အကောင်လုံးဥပဒေတစ်ခုလောက်ကကျွန်တော်တို့တိုင်းသားဒေသတွေအားနဲ့ကျတူလို့ကျွန်တော်ကမြင်လိုက်တိုင်းသားတွေတော်တော်အလားအလားမကောင်းကောင်းဘူးဆိုတော့ဘာဖြစ်ဆိုဒီဥပဒေမှာကခုန2012လေယာဥပဒေကလူမျိုးပဲသူကဘို့ဘို့ချုပ်ကန်ခုပါများတယ်ဆိုတော့ဘာဖြစ်ဆိုခုနကျွန်တော်ပြောတယ်2008ဖွဲ့စည်းပုံခြေရောက်ပုံမှာ30ခုကာကြည့်ရတာဘို့ချုပ်ကန်ခုရှိတယ်ဒီ2012လေယာမြေလွတ်မြေလတ်မြေရိုင်းဥပဒေလေဒီတိုင်းပဲဘို့ချုပ်ဘာဖြစ်ဆိုတော့ဒီကော်မတီကမြေလွတ်မြေလတ်မြေရိုင်းအော်ဆိုဒီမှာခါကွက်မှုကော်မတီကဘုံမှာပဲဘုံမှာသူကထားတဲ့ခါကျတော့ဒါအာနေဂျက်တခုကျွန်တော်မြင်တယ်ဘုံချုပ်ကံမှုပုံများတယ်နောက်တစ်ခုကဒီဟာကကျွန်တော်တိုင်းသားဒေသမှာမှတ်ပုံတင်မှာထားတဲ့မြေအားလုံးကမြေလွတ်မြေလတ်တွေတိုင်းတိုင်းဖြစ်နေတယ်ကျွန်တော်ခက်ဆက်ဆက်ဘိုးစွာပြင်ဆက်ကတော့တိုင်းသားတွေကလောက်ကင်စားတော့ခဲ့တဲ့
ညီရဲ့မွေးရပါအခွင့်အရေးတွေကဒီဥပဒေကြောင့်တို့ကဆုံးဆုံးခဲ့တယ်ဆိုတော့အဲ့ဒါလည်းတစ်ပိုင်းနောက်တစ်ပိုင်းကကြတော့ဒီဥပဒေဖြစ်လာတဲ့ခါကျတော့လုံငန်းရှင်တွေအတွက်ခွေးရဲ့ပုံများလာတယ်လို့ကျွန်တော်မြင်တယ်ဆိုတော့ဒီ2000လေးရာမြေဥပဒေနေနဲ့မြေလုံးမြေလားမြေရိုင်းဥပဒေနဲ့ကျွန်တော်ပြောရင်အားသာချက်ဆိုကျွန်တော်မမြင်ဘူးအားနဲ့ချက်လို့ကျွန်တော်အကုန်လုံးလောင်းချောင်းတော့မြင်တယ်ဘာဖြစ်လို့တို့တို့ဖက်ဒရယ်ကိုတွားတဲ့ခါကျတော့ဖက်ဒရယ်နိုင်ငံကိုတိဆောက်တဲ့ခါကျဘိုလ်ချုပ်ကံမှုကိုကျွန်တော်က short ချတာဆိုတော့အောက်ကနေအပေါ်ကိုတက်ရမယ်အပေါ်ကနေအောက်ကိုဆင်းလို့မရဘူးဆိုတော့ဒီ2012မြေလုံးမြေလားမြေရိုင်းဥပဒေနဲ့လည်းဒီဟာဘိုလ်ကပဲချုပ်ကံတဲ့ခါကျတော့တို့တို့ဖက်ဒရယ်ပဲပြောပြောဟိုဒီတော့ဘလို့မှဟိုတိဆောက်လို့မရတဲ့ဥပဒေတစ်ခုလို့ချုံတော့ကျွန်တော်သုံးသပ်တင်တယ်။ဒါရဲ့2012လေးကမေလို့မရဘူးပေါ့နော်။လက်တွေ့ရခြေသုံးတဲ့ခါမှာ Federal စနစ်ကိုဒါမဟုတ်ဘူး။ခြေသုံးလို့တော့မရဘူး။တော်ဒီဥပဒေဆိုရတော့မရဘူး။တော်လို့မရဘူး။ဟိုစာရွက်မှကြတော့ဟိုဥပဒေဆိုတာရှိတာတော့ကောင်းတယ်။ဒါပေမဲ့ခြေသုံးတဲ့ခါမှာကြတာကြတော့တော်လို့မရဘူး။တိုင်းသားတွေကဟိုကတော်တော်လေးဆုံးရှုံးတယ်။ဟုတ်ကဲ့ဆက်ကဲမှာဆိုလို့ရှိရင်ကျမတို့ပြန်ကြည့်မယ်ဆိုလို့ရှိရင်ကျမတို့သုံးနေကြသည်ထလေပန်ကံနော်ဒီမြေရစီမံကခွင့်မှုမူဝါဒမှာဆိုလို့ရှိကျမတို့ဒီဘိုလ်ချုပ်ခံမှုကိုကျမတို့ short ချထားပြီးသားပဲအမှတကယ်မှာဆိုလို့ရှိလေဒါကျမတို့ short ချထားပြီးသားပဲဒီထက်ပိုကောင်းအောင်ပဲဘယ်လိုလုပ်ရင်ကောင်းလဲဆိုတဲ့အစိုးရအနေနဲ့ဒါတွေကိုပဲစဉ်းစားရမှာလိုအပ်ပေါ့နော်ဒါပေမဲ့ကျမတို့ခုနဆရာပြောသလိုပဲအခုကဘိုလ်ချုပ်ခံမှုကပိုပြီးတော့ဦးစားပေးနေတဲ့အစီအမံရှိနေတယ်ဆိုလို့ရှိရင်ကျမတို့ပြောပြောနေတဲ့ Federal Licensing ကကာယမှုရှိပါမလားဆိုတဲ့ဟာလေကျမတို့စဉ်းစားနေရတယ်ပေါ့နော်စိတ်မချလောက်အောင်ကိုဖြစ်နေရတယ်ဒီကျမတို့ရဲ့ဒီဒီရလာဒီပေါ့ကျမတို့စီမရှိနေတဲ့ဒီမြေယာတွေပေါ့နော်ဒီမြေယာတွေကကျမတို့ဘယ်ဟာနေလာလဲမှခုနပြောသလိုပဲကျမတို့ကဒီတကယ်မြေလက်မြေလို့မြေရိုင်းစီကနေကျမတို့စူးစမ်းပြီးမှမြေကောင်းဖြစ်အောင်ဆိုပြီးတော့ကျမတို့ကဖို့ဖို့တွေကအဲ့လိုမျိုးလောက်ထားခဲ့ဒီချိန်ကျမှကျမတို့ကဥပဒေကိုဘန်းပြပြီးမှဒါတွေကိုသူများမြေဖြစ်နေတယ်အဲ့ဒါဆိုလို့ရှိကျမတို့ပြင်ကြည့်လိုက်လို့ဆိုကျမတို့စီမှာပါဆိုပါကိုမှမရှိဘူးနော်ကျမတို့ပြင်ကြည့်မယ်ဆိုလို့ရှိဒါပေမဲ့ဆိုရတဲ့ကဒါတီထက်ကောင်းအောင်ဒီထက်ကောင်းအောင်ပဲပြောတယ်ဒါဆိုကျမတို့ကဘလို့ကောင်းအောင်လုပ်မလဲဘောလျှော့ချရဲ့စနစ်ကိုလျှော့ချနေပါတယ်လို့ပြောနေရနဲ့ဥပဒေတွေကထလာတိုင်းကပေါ်ချက်ကစနစ်ထဲမှာရှိနေတဲ့ခါကျတော့ကျမတို့အမတန်အထွေများပါတယ်လို့ကျမမြင်မိပါတယ်ဟုတ်ဆရာတို့ကျွန်တော်တို့မှာကဒီဟိုနက်စတစ်ပင်လုံးနက်စတစ်ရာစုပင်လုံးညီလက္ခဏာတွေမှာဆိုရင်လေကာဏကြီး၅ခုမှာဆိုရင်မြေယာနဲ့ပတ်သက်တာလည်းတတ်ရှိပါတယ်ဟုတ်အဲ့ဒီမြေယာနဲ့တွားနေတဲ့ဒီဒီဒီငင်းချမ်းကြီးဆွေးနွေးပွဲမှာနဲ့ဒီဥပဒေတွေနဲ့ဘလိုများဟိုသူကချိတ်ဆက်နေလားဆရာတမျိုးစီဖြစ်နေလားဆရာသုံးသပ်ပေးပါအော်အခု27ပင်လုံးမှာဆွေးနွေးတဲ့နေရာနဲ့တန်စာတာပေါ့နော်ဒီကောင်းစင်နဲ့ပတ်သက်တော့အခုလက်ရှိဒီဇယ်ဟိုလွှတ်တော်ကပြတ်သားတဲ့ဥပဒေနဲ့ပြောရင်တော့ဟိုတန်တလန်ပဒါတလန်တန်တလန်ဖြစ်ဘလိုမှချိတ်လို့မရဘူးဒါကကျွန်တော်ရဲ့အလေးလားသုံးသပ်ချက်ပေါ့နော်ဆိုတော့အဲ့ဒါနဲ့ဗာနဲ့ပြန်ချိတ်တယ်ဆိုတော့ဟိုဟိုဆရာပါဆိုတော့27နဲ့ပါပြန်ချိတ်ဆိုတော့2016မှာထွက်လာတဲ့နေရာမူဝါဒဆိုတာတော့တစ်ခွက်လာတယ်အဲ့ဒီ2016နေရာမူဝါဒမှာဘာဖြစ်လာလဲဆိုတော့အဲ့ဟာကကြတော့ဒီကျွန်တော်တို့နေရာနေရာနဲ့တပါးစံတာနဲ့ပတ်သက်ပြီးတော့မျိုးသားမျိုးသမီးတန်းသူခွင့်ရေးတွေဟိုအဲ့မှာပါလာတယ်နောက်တစ်ခုကတိုင်းသားတွေကျွန်တော်တို့ရဲ့အခွင့်အရေးတွေဒီမူဝါဒမှာတော့နေရာပိုင်ဆိုင်တဲ့မူဝါဒတော့ပါလာတယ်ဒီ2016မျိုးသားနေရာမူဝါဒပါနော်နောက်တစ်ခုကတော့ဒီအဲမှာကျွန်တော်တို့ရဲ့ပါဝင်မှုကျွန်တော်တို့ရဲ့လေသမားတွေကျွန်တော်တို့အတိုင်းသားတွေပါဝင်မှုအဲ2016မြန်မာဘဝဒါမှာလည်းပါလာတယ်။ဒါမဲ့ခက်တာကကျွန်တော်တို့ရဲ့နိုင်ငံချီနေကဥပဒေထွက်လာပြီးမှမူဝါဒထွက်လာတဲ့ခါကျတော့ဒီဥပဒေကိုကျွန်တော်ကတွန်းဖို့ဆိုတာဟိုတွန်းလို့မရဖြစ်တာ။အမှန်တကယ်ကျတော့ဖြစ်ကျင်တော့ကျွန်တော်ရဲ့လေးလာသုံးချက်ကျွန်တော်ရဲ့ဆန္ဒကဒီ2016နေရာမူကထွက်လာပြီးမှဒီ2012လေယာဉ်မြေဥပဒေတို့နောက်ဆက်တဲ့မြေလုံးမြေလေယာဉ်ဥပဒေတို့ထွက်လာရင်တော့ဒီဟာကတော့ကျွန်တော်တို့က27ပင်လုံးနဲ့ကျွန်တော်တို့ကလည်းတော့ချိတ်လို့ရ
ဆိုတော့ကျွန်တော်အမြင်ကတော့ဒီ2016မြေယာမူဝါဒကြောင့်ကျွန်တော်တို့27ပြည်လုံးမှာကျွန်တော်တို့နိုင်ငံရေးဆွေးနွေးပွဲမှာအမျိုးသမီးနဲ့အမျိုးသားတန်းတူညီမျိုးပါတို့အမျိုးသမီးပါဝင်မှုပိုင်ဆိုင်မှုတော့ပေါ်ပြလာတယ်ကျွန်တော်အမြင်ပေါ့နော်ဆိုတော့အဲ့ဒါကဘာကြိုးဆက်လဲဆိုတော့2016မြေယာမူဝါဒကြောင့်လို့ဟိုကကျွန်တော်အမြင်နဲ့ကိုတော့ချိတ်ခြင်းလဲချိတ်လို့ရတယ်နော်နောက်ဆုံးအချုပ်ကဘာဖြစ်လဲဆိုတော့ဒီဟာကတော့မြေယာနဲ့ပတ်သက်ပြီးတော့အရင်တော့ကလည်းအမျိုးသမီးတွေကမြေယာနဲ့မဆိုင်ဘူးမျိုးသမီးတွေကထမင်းချက်တဲ့ကလေးထိုင်တဲ့အိမ်ပေါ်ကျွန်တော်မြေယာပိုင်ဆိုင်မှုကကျွန်တော်တို့ဒီရောက်တာလေဒါပေမဲ့2016မျိုးသားမြေယာမူဝါဒမှာအဲ့ဒါတော့တိတိကျကျတော့သူကဖော်ပြတာဖော်ပြတာခါကျဒါတဲ့ကျွန်တော်တို့ရဲ့ဝန်တာမှုတစ်ခုပေါ့နော်နောက်တစ်ခုကျတော့ဒီမြေယာ2016မြေယာမူဝါဒကြောင့်ကျွန်တော်တို့တိုင်းသားဒေသစစ်ပေးရှောင်တွေပြန်လာတဲ့စစ်ပေးရှောင်တွေကဒီဟာကဟုတ်ရောက်သွားပြီနည်းနည်းတော့အခွေလမ်းတော့ရှိပေမဲ့တကယ်လက်တွေ့မြင်ပြမှာတော့ဒါတွေကအခုချိန်ထိကျွန်တော်တော့မမြင်သေးဘူးဒီဆိုတော့ပေါ်ပြချက်တော့2016နေရမြို့လို့ဗာလဲမြို့သားနေမှာဘူးကဒါတော့ဒီစစ်ပေးရှောင်တက်ကတော့ပေါ်ပြတာရှိပေမဲ့တကယ်မြင်ပြနေဒါတော့အခုချိန်ထိကျွန်တော်မတွေ့သေးဘူးပေါ့နော်ဟုတ်ဒီဘောမှာဆံမဲတုံးတက်ကြလေဒီဘောကျွန်တော်တို့ကဒီအမဆိုလို့ရှိရင်ဒီအခန်းရှင်းမှာဒီတိုင်းရင်းသားကြီးရာတုံးချမှုမှာဆိုလို့ရှိဒီမြန်မာနိုင်ငံဆိုရနေနဲ့ထောက်ထားတဲ့ဟာကဒီဘောပြောမယ်ဆိုလို့ရှိရင်ဆယ်ချက်လောက်ရှိမယ်အဲ့ထဲမှာဆိုလို့ရှိအရန်ကိုတိုင်းရင်းသားတွေကကာကွယ်ထားတယ်လို့ကျွန်တော်တို့မြင်တယ်ဒီဟာကိုခုနပြောသလိုပဲတင်းမြေပြင်မှာသူကအကောင်လုံးကိုရေးထားတာအရန်စုံနေဒါပေမဲ့ဒီရေးထားတဲ့ဟာကစာရွက်ထဲမှာပဲရှိသေးတယ်လို့ကျမတို့မြင်တယ်။ဒီမြေပြင်မှာဖြစ်ပျက်နေတဲ့သဘောတရားနဲ့လုံးဝကိုက်ညီမှုမရှိဘူး။ထားလိုက်ပါတော့အရင်တော့ကကျမတို့ကဒီစာရွက်စာတမ်းတွေမရှိဘူး။ဒါပေမဲ့ကျမတို့အေးသေးတယ်။နောက်ပိုင်းကျတော့ကျမတို့ကပုံစံခုနှစ်တွေကိုလောက်လာတယ်။အခုချိန်မှာကျမတို့ပုံစံခုနှစ်ကိုလောက်ရမယ်။မလောက်ကိုနေလို့မရဘူးဆိုတဲ့အစိတ်မှာကျမတို့သွန်အားရလာတဲ့ခါကျတော့ကျမတို့လောက်တယ်။လောက်တဲ့ခါကျဘာတွေပြဿနာရှိလဲဆိုတဲ့ခါကျတော့ဒီကျမတို့မြေတွေကိုတိုင်းလိုက်တဲ့အချိန်မှာအခက်ခဲတာကျမတို့မြေကိုလာတိုင်းတဲ့ဒီစည်ရည်တွေဟာမြေတိုင်းစည်ရည်တွေကကျမတို့ဒေတာမှာပါဝင်နေတဲ့လူတွေမဟုတ်ဘူးကျမတို့ရဲ့ဒေတာကိုကကနနာသိနေခဲ့တဲ့လူတွေမဟုတ်တဲ့တော့ကြောင့်မလို့ထွက်လာမဲ့ရလက်တည်လုံးဝကျမတို့ရဲ့ပြည်သူလူထုတော့ကောင်းတဲ့ရလက်မျိုးမဟုတ်ဘူးဆိုတာလည်းကျမတို့အများကြီးတွေးရတယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျမတို့တစ်ခါတည်းပြန်စဉ်းစားမိတယ်ဥပဒေမရှိမို့လို့လားဟုတ်ဘာကြောင့်လဲဘာလို့ဒီလိုဖြစ်နေတာလဲကျမတို့ပြန်ကြည့်လိုက်မယ်ဥပဒေကလည်းကျမတို့တော့ကာကွယ်ပေးတယ်မူဝါဒကလည်းကျမတို့တော့ကာကွယ်ပေးတယ်ဆိုလို့ရှိရင်ခဏတုန်းကဆရာထောက်ပြတယ်လို့မျိုးမူဝါဒကဘယ်လောက်ထိကောင်းလာလဲဆိုလို့ရှိရင်အမျိုးသမီးတွေမပါခဲ့တဲ့အရင်တော့ကဟာကတောင်မှအခုကထည့်ပြီးတော့စဉ်းစားလာပေးတဲ့ဟာအရန်ကောင်းတဲ့မူဝါဒလို့လည်းကျမတို့ပြောလို့ရတယ်ဒါပေမဲ့ဒီမူဝါဒတွေဒီဥပဒေတွေဟာစာအောက်ပေါ်မှာပဲလားစာရွက်ပေါ်မှာပဲတကယ်လက်တွေ့မြင်ပြမှာဘလို့ကျမတို့ပြန်ကြည့်တော့မှာလဲပေါ့เนาะပြီးလို့ရှိရင်ကျမတို့တခုပြောချင်တာကဒီကျမတို့မွန်ပြည်နယ်မှာဆိုလို့ရှိရင်ဒီပေါ့ဒီစစ်ပြေဒုက္ခတဲ့တွေနည်းပေမဲ့လဲကျမတို့ရဲ့တင်းစီထားတင်းစီခံရတဲ့မြေတွေဟာအများကြီးရှိတယ်ဘယ်သူမှလည်းညင်းလို့မရဘူးဆိုတဲ့အနေထားမှာရှိတယ်။ဒါတွေကိုလည်းပေါ့မူဝါဒမှာပြန်လည်ဖြည့်ရှင်းဖို့ကရှိထားတယ်။အဲ့ဒါဆိုဒီဟာကိုလည်းကျမတို့ကောင်းကောင်းအခေါင်ထဲပေါ်လို့မရသေးဘူးဆိုတဲ့အနေထားမှာလည်းကျမတို့ကျမတို့ခုပြောချင်တာကကျမတို့ကြားပူးတယ်။လွန်ခဲ့တော့3နှစ်ကဒီအချုပ်ရမှုတွေပေါ့နော်။ဘသူကမြေတိုင်းစီခံရလဲစီးရင်လာပေးပါဘာညာပေါ့နော်။လူတွေကစီးရင်တော့ပေးကြတယ်ပြည်သူလူထုအားကျမတို့လာတိုင်းစီခံရပါတယ်တက်တေထောက်ထားလဲဒါပေမဲ့အခုချိန်ထိကကျမတို့အပြောနဲ့အလုပ်နဲ့ကမညီသေးဘူးဆိုတာဘာကြောင့်လဲဆိုကျွန်တော်တို့မှာဆုလို့မြေတွေကိုဆရာဆုလို့မြေဧက16000ကျော်ဟုတ်လက်ထဲပြန်မရောက်သေးဘူးဟုတ်ဟုတ်အဲ့ဒါကျွန်တော်တို့တတိယနေ့မှာကျွန်တော်တွေ့ရတာနောက်တိုင်ကြားစာဒီလှုပ်တော်တွေမှာတိုင်တဲ့စာလဲမြေယာမှုပဲအများဆုံးဖြစ်ဟုတ်ဟုတ်အဲ့ဒါလေးဖြစ်တယ်ကျွန်တော်ပြဿနာတွေဟုတ်ကဲရှာနေနေနောက်ဆုံးတစ်ခုကိုသုံးသပ်ပေးပါဟုတ်2018ဟုတ်မြေလို့မြေလတ်မြေရိုင်းဥပဒေနဲ့ပတ်သက်ပြီးတော့အားသာချက်အားနဲ့ကြက်တယ်အာ2018ဒီမြေလို့မြေလတ်မြေရိုင်းဒါပြည်စုံမှုထွက်လာတော့အဲ့ဒါကတကယ်ကြတော့ကျွန်တော်တို့တိုင်းသားအတွက်ကဟိုတို့တိုင်းသားအခုရဲ့အဲ့မှာကိုဆုံးရှုံးသွားတယ်
ဆိုတော့ဘာဖြစ်ဆိုတော့ဥပဒေတခုထွက်လာတယ်အဲ့မှာ August 31နောက်ဆုံးပေါ့နော်ဒီဟာကတော့မလျှောက်ဘူးဆိုရင်အဲ့မြေတွေကဟိုမြေလို့မြေလမ်းမြေရိုင်းလို့သတ်မှတ်တယ်ဆိုတော့အဲ့ဥပဒေကြောင့်ကျွန်တော်ဟိုတောင်သူလေသမားတွေကျွန်တော်တိုင်းသားတွေကဟိုကျူးကျော်ကျူးကျော်ကိုနေတဲ့အိမ်ကမှကျူးကျော်ကျူးကျော်ဖြစ်သွားတာပေါ့ဆိုတော့ဒီဥပဒေတွေကရှင်းပြောရင်ဥပဒေထွက်လာဆိုကျွန်တော်တိုင်းသားဒေသမှာကျွန်တော်တောင်သူလေသမားဒါတည်းသိမှာမဟုတ်ဘူးသိအောင်လဲလက်ရှိတောင်ပေါ်ရှိတဲ့လူတွေလည်းမလုပ်နိုင်မလုပ်တဲ့ခါကျတော့ဒီဥပဒေကနောက်ဆုံးရက်နောက်ဆုံးရက်ဘယ်သူမှမသိတဲ့ခါကျတော့နောက်ဆုံးရက်မှာကိုယ့်အိမ်နဲ့နေတဲ့အိမ်တော်မှာကျူးကျော်ဖြစ်သွားကျူးကျော်ဖြစ်သွားတယ်ဒါလက်ရှိဒီ2000ဆရာပြောမေးတဲ့ဆရာပြောတဲ့2018ဒီလိုမျိုးလေရဲ့ဟိုကောင်းမှုဆိုးကျိုးမှုဆိုးကောင်းမှုကောင်းမှုပေါ့နော်ဆိုတော့ကျွန်တော်ကဒီ2000စနစ်မြေလွတ်မြေလမြေရိုင်းရော2018မြေလွတ်မြေလမြေရိုင်းပြင်ဆင်တဲ့ဥပဒေရောဒီဟာကတော့ကျွန်တော်ဒီကျွန်တော်နိုင်ငံအတွက်ကျွန်တော်တိုင်းရင်းသားတွေအတွက်လုံးဝမလိုတဲ့ဥပဒေတစ်ခုလို့ကျွန်တော်အနေနဲ့သုံးသပ်ချင်တယ်ဆိုတော့ဖက်ဒရယ်ကိုသွားတဲ့ခါကျတော့ဒီဥပဒေကလုံးဝဖျက်သိမ်းရမယ့်ဥပဒေထဲမှာပါတယ်เนาะအခုကျွန်တော်နောက်ဆုံးဟိုဆရာမေကွန်းနဲ့ပတ်သက်ပြီးတော့သုံးသပ်ချင်တော့ဒီကျွန်တော်ဖက်ဒရယ်ကိုသွားတဲ့ခါကျရင်ကျွန်တော်လက်ရှိမြေရံနဲ့ပတ်သက်ပြီးတော့ဆက်ဆံတဲ့ဥပဒေ20ရောရှိတယ်အဲ့ဒီကမှလည်းမြေလွတ်မြေလမ်းမြေရိုင်းဥပဒေလည်းပါတယ်နောက်စနစ်ဥပဒေလည်းပါဆိုတော့ဥပဒေ20ရှိတယ်ဒီလေယာဉ်မြေနဲ့ပတ်သက်ပြီးတော့စီမံခက်ခွဲနေတဲ့ဌာနပေါင်း30ကျော်ရှိတယ်ဆိုတော့အဲ့ဒီဟာကလည်းကျွန်တော်တို့ကပြန်မွေတော့စီစစ်ပေါ်တော့စီစစ်သုံးတာမလိုတာပဲလိုတဲ့ဟာပြန်လိုတာပြန်ဖြည့်ပြီးမှအဲ့ဒါလိုအပ်ချက်ကိုလုတ်ပြီးမှကျွန်တော်တို့ကဖက်ဒရယ်ကိုသွားရင်တော့အဆင်ပြေမယ်ဒီတိုင်းဆိုရင်တော့ဖက်ဒရယ်ကိုရောက်ဖက်ဒရယ်ပြည်ထောင်စုဆိုရင်ကျွန်တော်ကအိမ်မက်ပဲဖြစ်အိမ်မက်ပဲဖြစ်တော့အလားတော့ဝေးအောင်မယ်လို့ကျွန်တော်ဘာဖြစ်လို့ကျွန်တော်နိုင်ငံမှာလက်ရှိရှုပ်ဆုံးပြဿနာပဋိပက္ခအများဆုံးကမြေယာမြေယာကိုမရှင်းနိုင်သေးဘူးကျွန်တော်ဖက်ဒရယ်ဆိုတာဟိုဟိုရောက်ပြီးတော့အိမ်မက်လို့မရဘူးလို့ကျွန်တော်တို့နောက်ဆုံးတော့သုံးသပ်ခြင်းစက်ဘာဖြစ်ဆိုအချုပ်အဖြစ်ကျွန်တော်တို့နိုင်ငံမှာအုပ်ချုပ်နေတဲ့2008ဖွဲ့စည်းပုံခြေကဥပဒေပုံမှန်30ခုကကြီးကိုဖျက်ကိုဖျက်တယ်အဲ့ဖြတ်သိမ်းမှဒီဟာကတော့ကျွန်တော်ကဖက်ဒရယ်ကိုပြောရတာကကြတော့ဘုံချောက်ကင်ဟုတ်ပါရှိမရှိတော့ဘူးလေမရှိတော့ရောင်းရမှာလေရှော့ချရမှာဆိုတော့အဲ့30ခုကကြီးရှိနေရကြဘုံချောက်ကင်ကအပေါ်မှာရှိတော့ကျွန်တော်ကဖက်ဒရယ်ကိုအော်လို့မဖြစ်ဘူးအာနောက်တစ်ခုကြတော့အာဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်ကနိုင်ငံတော်ဆိုတာလည်းတိတ်ပဲလေဖွင့်ဖို့တော့လိုပဲအခုကနိုင်ငံတော်ကျွန်တော်တို့မှာလေသမားတွေမှာမပါတဲ့ပုံစံနဲ့ဖြစ်နေလို့ဆိုတော့ကျွန်တော်ရဲ့လေသမားတွေအတွက်ပါဒီနိုင်ငံတော်လုံးဝဒီအဲ့ပဲဖွင့်ဆိုဖို့လိုတယ်ပုံတက်ချင်တာပေါ့ဟုတ်ကဲ့ဆီယမ်မလည်းနောက်ဆုံးတစ်ချက်သုံးသပ်ပေးပါဟုတ်ကဲ့ကျွန်မကဒီပေါ့ကျွန်မတို့ကဖက်ထရယ်လို့ပြောနေတဲ့အချိန်မှာဆိုလို့ရှိရင်ပေါ့ကျွန်မအနေနဲ့ဆိုလို့ရှိရင်ခုနဆက်ပြောသလိုပဲကျွန်မတို့ရဲ့ဒီရေယာဥပဒေတွေကကျွန်မတို့ဘလို့မှခုဒီဆဲဥပဒေတွေကဘလို့မှဒီကျွန်မတို့ကဖက်ထရယ်ကိုတော်လို့မရဘူးအိမ်မက်တောင်အိမ်မက်လို့မရဘူးဆိုတဲ့အနေအထားမှာရှိနေတဲ့အကြောင်းမလို့ကျွန်မတို့ကကျွန်မအနေနဲ့ပြောချင်တယ်ဆိုလို့ရှိရင်ကျမတို့ဒီရှိပြီးသားเนาะ function ကြာနေတဲ့ကျမတို့ဒီပလေးမီယိုခလာကျမတို့ရဲ့ဒီဆင်လာတယ်မြေယာစီမံခောက်ခွဲမှုတွေကိုအတိပြုထားတယ်မြို့သားမြေယာနဲ့เนาะအဲ့ဒါနဲ့တို့ကချိန်ပြီးတော့ဒီပြုတကယ်တကယ်မှလည်းကျမတို့တုံ့ဆွမ်းနေတယ်ဒီဟာကိုရာစုမနှဲဘူးကျမတို့ဒီဟာကိုကျမတို့ကပြန်တောင်းတမှုဆိုလို့ရှိရင်ဒီဟာဒီဘိုလ်ချုပ်ကန်စနစ်ကိုအရန်ကိုရှော့ချထားတယ်ပြီးလို့ရှိရင်ကျမဒီထက်ကောင်းအောင်နော်ကျမတို့ဒီထက်ကောင်းအောင်ဒီပေါ့ကျမတို့ဒီဆက်ဆက်သွားရမယ်ခရီးဒီဖက်ထရီဖြစ်ပေါ်တော့ကကျမတို့ဒီလဲရမြေကဏ္ဍကိုဖွဲ့စည်းတဲ့အချိန်မှာကျမတို့ရဲ့ဒီဒူကိုတကယ်တည်းတဲ့လူတို့ကိုအလောက်ကြီးအစ်စာဘေဒီပါဝင်စင်စာတယ်ဒါကြောင့်ကျမတို့စင်စာပေါ်လို့အပ်တယ်ကျမတို့တကယ်ဖက်ထရီတကယ်ချစ်တယ်တကယ်မြတ်မိုးတယ်ဆိုလို့ရှိရင်ကျမတို့ဒီဒူပါဝင်ကနဒါနီဒီဒူပါဝင်အောင်ကျမတို့ဘလို့လက်တော့ခေါ်ဆောင်မလဲပြီးလို့ရှိရင်ဒီဒူကပြောတဲ့စကားလုံးတွေရှိတယ်ဒါဒီကျမတို့တော့နဲ့ရန်ကိုအမတန်ဝန်းနဲ့ဆရာကောင်းပါတယ်နိုင်ငံရေးဒီကျမတို့လည်းကျွန်တော်တို့လည်းမဆိုင်ဘူးလုံးဝမသက်ဆိုင်ဘူးကျွန်တော်တို့လောက်ရမှသာရမယ်နေသားဆိုတဲ့ဒီဟာဒီဘလို့အစိုးရအနေနဲ့ဘလို့တောင်းလို့ယူမှာလဲနော်ဘာကြောင့်လဲဆိုတော့သူစားလောက်ရမယ်လောမစားပေါ့နော်သူလောလောရမယ်စားရမယ်ဆိုတဲ့ဟာကသူကပါ
ာဖို့လောက်ပြီးမှစားနေရတယ်လဲဆိုတဲ့ဟာကျွန်တော်ပြင်ကြည့်တဲ့အခါမှာသူတို့ဒီခိုနေရတဲ့သူတို့ရဲ့လဲရမြေကိုသူတို့ပုံတိုင်းပါဝင်ဆုံးဖြတ်နိုင်ပြီးရှိအောင်ကျွန်တော်တို့ဒီဖက်ထရက်လန်စင်ကိုဘလို့ထိဆက်သွားမှာလဲအမှန်တကယ်မှာဆိုလို့ရှိရင်ဒီမီယိုကလာတောင်းတဲ့စင်လာဒီရစမှာခောက်ခွင့်မြတ်ကအခက်ကြီးဆုံးပဲဟိုဟိုချောက်တိုင်မှုကိုရှော့စားပါပြီတချို့တတိုင်းရင်းသားတွေကြနေပြီးတော့ဆိုတာကိုလုံးဝမသိတဲ့လူရအများကြီးဒါပေမဲ့ကျမတို့ရဲ့ရှင်သန်နေတဲ့နေ့တိုင်းနေ့တိုင်းမှာကျမတို့ရဲ့ဆုံးဖြတ်ချက်အကုန်လုံးကနေပြီးတော့မှရှိနေတဲ့အခါကျတော့ဒါဒီလုံးဝကိုပွဲပြားလုံးပါတယ်လို့ကျမလည်းတောင်းတမိပါတယ်ဟုတ်ကဲ့ဆရာမီးစနေရတာကျေးဇူးတင်ပါတယ်ခင်ဗျာ